এই টাইমে ডিলে মিয়া লো ছিল ছিল ভিডিও ভয়েস ডি ওসা রে গা দা ম কাও মে ফিট নি মে ট্রাফিক গা বনো তকে লো ডিলে রে বাই নে দাও লো ছিল দা ভয়েস ডি ভিডিও রে গো জি জি লেন লেন জি ইয়া চা ইয়া মে সাদা বি এলো মিও অচ্ছে ডি ছি ইয়া ওটো জাম লো দা রে গা বা গো সলো দেলে সোয়া গো তকে খো জি জি লে দা জি ဘာလို့ဆိုရင် bandwidth ပေါ့ bandwidth ဆိုတာကဘာကိုပြောလဲဆိုတော့ is refer to the speed of the link ဒီ link ပေါ်မှာသွားလို့ရတယ်ဘာလဲဆိုရင်အရေအတွက်ပမာဏအဓိကဘယ်လောက်မြန်မြန်ဖြစ်ဒီ bandwidth ကသွားလို့ရတယ်ဆိုတာကိုဒါရင်းညွှန်းပေးအဓိကပြီသူကဘာနဲ့ပြလဲဆိုရင် paper second နဲ့ပြတယ်ဒီ networking အကြောင်းကိုလေ့လာနေရဆိုရင်ဒီ bandwidth တွေဘာတွေကဒါအခြေချက်ဝန်းတော့ထပ်ရှင်းပြစလို့မလိုလိုဘူးပေါ့နော်အပြင်ဘာလဲဆိုရင်ဒီမှာတော့သိအောင်ထပ်ပြီးရှင်းပြတယ်အဓိကပြီဘာလဲဆိုရင် bandwidth ဒီကိုယ့်ရဲ့ဒီ internet link ပေါ်နေဆိုကြပါလို့ဒီမှာ 100 megabit second link ဆိုလို့ရှိရင်ဒီဘွားနေပြီးတော့ဒီဘက်နဲ့ဒီဘက်နဲ့ပေါ့နော်ဒါဒီဘက် router နဲ့ဒီဘက် router နဲ့ကြားထဲမှာ 100 megabit per second link ဆိုလို့ရှိရင်သူတို့ဒီဒါဘာလဲဘာပေါ်ပြထားလဲ bandwidth ပမာဏကိုပြထားတာသူဒီဘာနဲ့ပြလဲဆိုရင် bit per second နဲ့ပြတယ် okay တစ်စက္ကန့်မှာ bit ဘယ်နှစ် bit သွားနိုင်လဲဆိုတာကိုသူအကြီးညွှန်းတာပေါ့ bandwidth ကလည်းဘာလဲဆိုရင် is the capacity of link ဒါဒီဒီ link ရဲ့သွားလို့ရတဲ့ဘာလဲဆိုရင်ဒါအမောက်ရဲ့ speed ရဲ့ကိုသူအကြီးညွှန်းပေးတယ်ဒီမှာပြောထားတာရှိရဲ့တစ်စက္ကန့်မှာဆိုရင်ဘလောက်ဘေးပမာဏသွားလို့ရလဲဘူးဘန်ဝဲကရည်ညွှန်းတယ်ဒါဆိုရင်တစ်စက္ကန့်မှာသူဒီဘလောက်ဘေးသွားလို့ရတယ် 100 megabyte သွားလို့ရတယ်ဒါဆိုရင် 100 megabyte စက္ကန့်ဆိုရင်တစ်စက္ကန့်မှာ 100 megabyte သွားလို့ရတယ်ဆိုတော့သူကရည်ညွှန်းတယ်ဒါဆိုရင်ဘန်ဝဲကတော့တိတ်ပြီးတကယ်ဝုန်းဝုန်းရှင်းပြစရာမလိုဘူးဘန်ဝဲဒီပါလေဒီ link ရဲ့ speed ကိုပြောတာဘန်ဝဲကောင်းလေဒီဘက်က traffic တွေအာဒီ video traffic တွေ voice traffic တွေကပို့ပြီးတော့ကောင်းနေမယ်ပို့ပြီးကြည်ကြည်လေးလေးကြည်ရကြားလေး okay ဒါတော့သိပြီးရှင်းပါစရာမလိုဘူးဘောင်းဝဲကတော့ network သမိုင်းနဲ့မဆိုင်ဘူးပေါ့နော် okay နောက်တစ်ခုဒီပိုင်းဆိုရင် delay delay ဆိုတာကဘာကိုပြောလဲဆိုရင်ပေါ့နော်ဒီ packet တစ်ခုကနေပေါ့ဒီ receiver ဒီ sender ကနေပြီးတော့ receiver စီကိုရောက်ဖို့အတွက်ဂျားထဲမှာအချိန်ဘယ်လောက်လောက်တောင်းလိုက်ရလဲဆိုတာကိုသူကပြောတဲ့ဥစ္စာအဓိကအဖြစ်ဒီဘက်က router ကနေပြီးတော့ဒီဘက်က router ကို packet ပို့မယ်ဆိုရင်သူဂျားထဲမှာဒါဘိုင်လောက်ရမယ်ဒီဘက်က packet ဝင်လာပြီဆိုရင်ဆိုကြပါစို့ဒီ packet ဝင်လာတဲ့ interface ကနေစသူဒီဂျားထဲမှာဘယ်လောက်မယ်ဒါဒီထဲမှာ route ရှိတာမရှိတာရှာမယ်ဘယ်ဘက်ကိုပို့လို့ရမယ် easy နဲ့ရေးထားလားဘယ် interface ဘက်အချမ်းကိုပို့လို့မလဲစသဖြင့်အဲ့လိုမျိုးစဉ်းစားရတဲ့အခြေအနေရှိရင်အဲ့လိုစဉ်းစားပြီးသွားပြီဆိုတော့မှဒီဘက်က router ကနေပြီးတော့ဒီဘက်ကိုပို့ပေးလိုက်တာဒါပေမဲ့တကယ်နဲ့လက်တွေ့အလုပ်လုပ်တဲ့ကမှာ router ဒီအဲ့ဒါကိုစဉ်းစားဖို့အတွက်ဒါ millisecond ပေါ့ millisecond ပေါ့ nano second လောက်အထိဒါလေးကိုစဉ်းစားလို့ရတယ်အခုကဲ router တွေကအရင်က speed တွေကအရင်မြန်လာပြီဖြစ်တော့ကြောင့်မလို့ဒါ nano second လောက်အထိကိုဘယ် packet ကဘယ်လိုသွားဘယ်လိုသွားစဉ်းစားလို့ရတယ်ဒါဒီပိုင်းဆို packet တစ်ခုလေဒါပေမဲ့ဆိုကြပါစို့ packet တွေထောင်နဲ့တောင်းနဲ့သိန်းနဲ့တန်းနဲ့ချီပြီးတော့ဒီ router ဘောကနေဖြတ်သွားနေပြီဆိုရင်သူတို့မှရှိရပါဆို delay ပမာဏကပို့ပြီးတော့ကျသွားနိုင်တယ်ခုနဆိုကြပါစို့ဒါဘယ်ဘက်ကိုသွားရမလဲဘာတွေကိုသွားရမလဲစဉ်းစားရတဲ့ကိစ္စမျိုးလေအဲ့လိုမျိုးအခါမျိုးတွေမှာဆိုရင်ဒီ router ကနေပြီးတော့ဒီဘက်က router ကိုဒါသွားတဲ့အချိန်မှာကြားထဲကနေပြီးတော့ဆိုရင်သွားတဲ့ကြာချင်းဒီ router ဒီဘက် link မှာနေဖြတ်ပြီးတော့သွားတဲ့ခါမှာသွားတဲ့ကြာချင်းကိုဘာလို့ခေါ်လဲဆိုရင် delay ဆိုကြပါစို့ဒီဘက် router ကနေဒီဘက် router ကိုရောက်ဖို့အတွက်ကြားထဲမှာဆိုကြပါစို့1 second ကိုဖြတ်လို့ရရဆိုရင်ဒါ1 second ကြာတယ်ပေါ့ဒါဆိုရင်ဒါဒီဘက်ဆိုရင်ဒါသူ့ရဲ့ delay ဒီ1 second ဒီဒါဘာလို့ပြောလဲဆိုရင် delay ဒီဒီလိုပြောအဘိဝိုင်းနဲ့အဲ့ delay ကိုအမျိုးစောက်ခွင့်မဲ့ဆိုရင်ဘယ်လောက်ဘာရှိလဲဆိုရင်နှစ်မျိုးရှိရပေါ့နော် one way delay နဲ့ round trip delay one way delay ကဘာလို့ပြောလဲဆိုရင်တစ်ဖက်တည်းကိုပဲ Twitter ကို one way delay လို့ပြောနော်ဒါဆိုရင်ဒီမှာကြည့်လိုက် DPC 1ကနေပြီး DPC 2ကို data ပို့မယ်အဲ့ဒီလိုပို့တဲ့ခါမှာ DPC 1ကနေပြီးပို့လိုက်တဲ့အချိန်ကိုပဲတွက်လိုက်တယ်ဒါဆိုရင် PC 1ကနေပြီး PC 2ကို data ပို့မယ်ဆိုရင်ဆိုကြပါစို့1 second ကြာတယ်ဆိုရင် one way delay ဒီဘယ်လောက်လဲ1 second တကယ်ကြတော့ data တွေသူတို့တစ်ဖက်တည်းဒီလိုသွားလို့ရလားမရဘူး DPC 2ကနေပြီးဒီဘက်ကိုပြန်ပို့ရမှာမရှိသေးဘူးဒါရှိရပါဘူးဒါကိုနောက်တစ်မျိုးဘယ်လိုခေါ်လဲဆိုရင် round trip delay လို့ခေါ်တယ် okay round trip delay ကကြတော့ဘာလဲဆိုရင်ဒီဘက်က PC 1နေပြီးဒီဘက်ကို PC 2ကိုပို့လိုက်တယ်အဲ့ဒါဒီဘယ်လောက်ကြာလဲဆိုရင် 1 second ဒီဘက်က PC 2ကလည်းပဲဒီက PC 1 ကိုပြန်ပို့တယ်အဲ့ဒါဒီဘယ်လောက်ကြာလဲဆိုရင် 1 second ဒါဆိုရင်ဘာလဲဆိုရင် round trip delay ဒီဘယ်လောက်ကြာလဲလို့မေးရင်2 second ကြာ Okay ဒါဆိုရင် one way delay ကဘာလဲတစ်ဖက်တည်းကသွားတော့ကိုပြောတာ round trip delay ကဘာလဲသူတို့အပြန်လှန်သွားတဲ့ကြာချိန်ကိုပြောတာဒါဆိုရင်လည်းဘာနဲ့သွားတူလဲဆိုရင် ping request reply နဲ့သွားတူရယ်ပေါ့နော်ဒါ ping လို့ရှိလို့ရှိရင်ဒီဘက်က request သွားမလို့ရအောင်လောက်ရတာပေါ့အဲ့လို request သွားလို့တဲ့အချိန်မှာကြာတာကိုဘာလို့ခေါ်လဲဆိုရင် one way delay လို့ခေါ်တယ်အဲ့လို request လုပ်ပြီးသွားလို့ရှိရင် request လုပ်လို့ကြာတဲ့အချိန်ကောဒီဘက်က ping reply နဲ့ပြန်ပေးရတယ်အဲ့ဒါကိုကြာတဲ့အချိန်ရောဆိုရင်နှစ်ခုပေါင်းရင်ဘာလဲသူတို့ round trip delay လို့ခေါ်တယ်ဒီမှာပြောထားတာရှိရယ် one way delay ဒီဘက်နဲ့သွားတူလဲ ping request နဲ့သွားတူလဲ round trip delay ဒီဘက်လဲ ping request နဲ့ reply
ဟို round trip delay နဲ့သွားပြီးဒါ record လောက်ပိုင်းကိုအဓိကပြောချင်တာမဟုတ်ဘူးเนาะဒီလိုမျိုး record လောက်ပိုင်းလောက်တဲ့နီးလန်းက round trip နဲ့သွားတူတယ်ဆိုတာကိုသူကပြောချင်တာ Okay ဒါဥပမာ message မှာမြင်တာအောင်ပြတာဥပမာပြတာပါเนาะ pin record လောက်ပိုင်းဆိုတာဥပမာပြတာဒါတကယ်တကယ်ကျတော့ဗာလဲသူတို့ DPC 1ကနေ PC 2ကိုသွားတဲ့ကြာချင်းဒီလိုတက်ဖတ်တဲ့အတွက် one way DPC 2ကနေပြီး PC 1ကိုပါပြန်လာတဲ့ကြာချင်းကိုတက်ရင်ဗာလဲ round trip Okay ဒါမှဆိုရင် one way ကိုတွင် 1 second round trip ကိုတက်ပြီးလာဒီဘက်က1ဒီဘက်က1ဆိုတော့2 second ကြာဒါဆိုရင်ဗာလဲ delay ကိုတည်ပါတယ်ဒီ delay မှာ one way နဲ့ round trip အကြောင်းကိုရှင်းသွားပြီပေါ့နော်နောက်ခုပါဆိုရင် delay ကိုရဲ့အမျိုးအစားခွဲခြားလို့ရှိရင်နောက်ထပ်၄မျိုးထပ်ခွဲခြားလို့ရတယ်အဲ့ဒါကဘာလဲဆိုရင် one way တွေ round trip နေတော့မဟုတ်တော့သူကဘာလဲဆိုရင်ဘလို delay အမျိုးအစားလေးကိုသူကထပ်ပြီးခွဲခြားဒါသည့်၄မျိုးရှိရဲ့အဲ့ဒါကဘာလဲဆိုရင် propagation delay ရဲ့ serialization delay ရဲ့ processing delay ရဲ့ကျူးရင်း delay ရဲ့ okay propagation delay ဆိုတာဘာကိုပြောတာလဲလို့မေးရင်သူဒီ network ကတစ်ခုကနေပြီးတော့အခြား network ကတစ်ခုကိုရောက်ဖို့အတွက်ဗာလဲကြာချိန်ကိုပြောတယ်ဆိုကြပါစို့ဒီဘက်က router ကနေပြီးဒီဘက်က router ကိုရောက်ဖို့အတွက်ကြာချိန်မဟုတ်ဘူးလားဟုတ်တာပေါ့အဲ့ဒီကြာချိန်ကဘာလို့ခေါ်လဲဆိုရင် propagation delay လို့ခေါ်ဒါပေမဲ့ तू ကပုံပြီးတော့တိကျအောင်ဘာသုံးလဲဆိုရင် network ကတ်လို့သုံးတယ်တကယ်တော့ကျွန်တော်ဒီဘက်က router ကနေဒီဘက်က router ကိုပို့ရဆိုတာဘယ် interface မှာမပို့အောင်လားပို့ရတာပေါ့အဲ့ဒီ interface ထဲမှာဘာပါလဲ network ကတ်တွေပါတယ်လေ okay ဒီ interface မှာ network ကတ်ပါတယ်ဒီ interface မှာ network ကတ်ပါတယ်ဒါတွေကဘာလဲဆိုရင်အခုတင်နေရတာတွေကဟောအရင်ကမှ advance ဖြစ်နေတဲ့အတွက်ကျွန်တော်ဒီ network ကတည်းရှိရဆိုရပါရဲ့အကြောင်းလေးထည့်မှပြောလို့ဒါတွေက network engineer အကြောင်းမှလို့ရှိရင်ဒါ interface တွေမှာ network ကပါမယ့်ကိစ္စတွေပဲအခုလုံးကဒါမြင်မိတာကိစ္စတွေဒါတွေကိုဘယ်သူမှတော့ထည့်မသိတော့ဘူးဒါပေမဲ့ဒီ propagation delay ကိုလေ့လာတဲ့အခါမှာဒီအကြောင်းကိုသူကအသေးစိတ်ပြန်ပြောတယ်ပေါ့အဓိကအဖြစ်ဒီဘက်က interface ကနေဒီဘက်က interface ကိုဗါလေရောက်သွားတဲ့ charging charging ကသူကအသေးစိတ်ကြာဗါပြောလဲဆိုရင်ဒီ interface ကနေပြီးရောဒီ network ကစီကိုရောက်သွားတဲ့ charging ဒီဘက်က network ကနေပြီးဒီဘက်က network ကိုရောက်သွားတဲ့ charging ကိုဗါလို့ခွဲဆိုရင် propagation delay လို့ခေါ်ဒါဆိုရင်ဒီ PC ကနေပြီးဒီဘက်က PC ကို data ပို့မယ်ဆိုစဉ်းစားကြည့်ရသူတို့ကြားထဲမှာ propagation delay ဘယ်လောက်ရှိမလဲစဉ်းစားကြည့်မယ် okay ဒီ PC ရဲ့ network ကနေပြီးဒီဘက်က switch ရဲ့ network ကစီကိုသူကပို့လိုက်တယ်ဒါဆိုဒီမှာဗါပြောတယ် propagation delay ဒါဒီ1 second ဆိုကြပါစို့ဟုတ်တယ်ဒါဆိုရင်ဒီဘက်ကဆွတ်ကလည်းပဲဘာလို့လဲဒီဘက်က network ကနေဒီဘက်က network ကိုဒီဘက်ကရတဲ့ data ကိုပြန်ပို့တယ်ဟိုဒီဘက်ကနေဒီဘက်ကိုပြန်ပို့တယ်သူကလည်းဘယ်လိုကြာလဲဆိုလို့ရှိရင် WhatsApp ကြာရဆိုကြပါစို့ Okay ဒီဘက်ကလည်းဘာလဲဆိုရင်ဒီဘက်ကဆွတ်ရဲ့ interface network ကနေပြီးဒီဘက်က PC ရဲ့ interface network ကိုပြန်ပို့တယ်သူကလည်းဘယ်လိုကြာလဲဆိုရင် 1 second ကြာဒါဆိုရင်ဒီမှာ propagation delay ရဲ့ဒီဘယ်လိုကြာလဲဆိုရင် 1 second 1 second 1 second ဒါဆိုရင်ဒီတစ်ခုလုံးရဲ့ propagation delay DPC ကနေပြီး DPC တရောက်နိုင်တဲ့ propagation delay ရဲ့စုစုပေါင်းဒီဘယ်လောက်ကြာလဲဆိုရင် 3 second ကြာ 3 second ကြာเนาะဒါဆိုရင်ဒါနဲ့အမှကဘာကိုတိုင်းနိုင်လဲဆိုရင်ဒီ propagation delay ဆိုတာက network ကနှစ်ခုကြားထဲမှာရှိနေတဲ့ဘာကိုတိုင်းနိုင်လဲ delay ကိုတိုင်းတယ်အဲဒီ DPC နဲ့ DPC ဒီဆွဲနဲ့ကြားမှာရှိရဲ့ဒါ delay ဒီပါလဲဆိုရင် propagation delay တစ်ခုဒီမှာရှိနေတဲ့ delay ဒီပါလဲ propagation delay ဒီမှာရှိနေတာဒီပါလဲ propagation delay ဒါဆိုရင် propagation delay ကိုနားလဲမနသူဒီပါလဲ network ကနှစ်ခုကြားထဲမှာရှိနေရဲ့ delay ကိုတိုင်းတာနောက်တစ်ခုဒီပါလဲဆိုရင် serialization delay serialization delay ဆိုတာဘာကိုပြောတယ်ဆိုရင် is the amount of time ပါတော့ to put the bit of packet ဒီ bit ပမာဏပြောင်းလိုက်တဲ့ဘာလဲဆိုရင် packet ကိုဒီ wire ပုံမှန်ဖြစ်ဖြစ် wireless link ပုံမှန်ဖြစ်ဖြစ်တင်လိုက်တဲ့အချိန်ပမာဏဆိုကြပါစို့ DPC ဒီပါလဲဆိုရင်သူဒီ web browser တောင်းနေ web browser ကနေပြီးတော့ hello ဆိုပြီးပို့နေ okay ဒါ facebook ပါဗောနော်အဲ web browser မှာ facebook တုံးနေ facebook ကနေပြီးတော့ hello ပို့တယ်အဲ့ဒီ hello ဆိုလဲ message ဒီဘာလဲဆိုရင်ဒါလူကဖတ်လို့ရတယ်ကုတ် okay အဲ့ဒီလူကဖတ်လို့ရတဲ့ကုတ်ကိုဘာပြောင်းပို့လို့လဲ digital signal ပေါ်ကိုပို့တဲ့အခါမှာ binary code ပြောင်းပို့လို့ဒါဆိုရင် dpc ကနေပြီးတော့ binary code ကိုပြောင်းလိုက်ပြီးအဲ့ဒီ binary code ကိုပြောင်းပြီးရတယ်သူရဆိုကြပါစို့ wifi လောက်တာလို့ရှိရင်လေတူလေးကိုဒါလွှင့်မယ်ပေါ့အဲ့ဒီ binary code ကိုအဲ့ဒီ binary code ကိုလွှင့်ပြီးရကိုယ့်အိမ်က router စီကိုပို့အဲ့လိုပို့ပြီးရမှာပါလေဒါဒီ router ကနေပြီး LAN မှာအဆင်သင့်တယ်ဝါတယ်ဒါတခြားနိုင်ငံကဒါကိုပို့ချင်တဲ့တကယ်ချင်းရဲ့ဒါဆက်ထည့်ကိုရောက်မယ်ပေါ့ဒီလိုပုံစံနဲ့သွားတယ်ဒါဆိုရင်ね serialization delay ဆိုတာကဘာကိုပြောလဲဆိုရင်ခုနကလိုမျိုးလူကနေပြီးတော့ဖတ်လို့ရတဲ့ဒီစတွေကို binary code ဖြစ်ပြောင်းလိုက်တယ်အဲ့လို binary code ဖြစ်ပြောင်းပြီးတော့မှအဲ့ဒီပြောင်းလိုက်တဲ့ကုတ်ကိုလေတူတဲ့ကိုတပိုင်းဆိုရင်ဒါပို့လိုက်တဲ့အချိန်ကိုဘာလို့ခေါ်လဲဆိုရင် serialization delay လို့ခေါ်တယ်ဒါကဘာလို့ဆိုရင် wireless သုံးတာလို့ wireless မဟုတ်ဘဲနဲ့ wire သုံးတယ်ဒီမှာ wire ဒီမှာဘာလို့ဆိုရင် PC web PC ရဘာလို့ဆိုဒီမှာ wire လည်းရှိတယ်ဒီမှာ router okay ဒါဆိုရင် dpc ကနေပြီးဒီဘက်က pc ကိုဘာပို့မလဲဆိုရင်ဆိုကြပါစို့10နဲ့ server ပို့ okay အဲ့လို10နဲ့ server ပို့ဖို့အတွက်ဒီမှာ तू က login username password ရနိုင်မယ်အဲ့ username password ကဒီ digital signal နဲ့သွားမှာဒီဘက်ကဒါဆိုရင်အဲ့ဒီ username password ကိုဘာပြောင်းရမလဲဆိုလို့ရှိရင် binary code ပြောင်းအဲ့ binary code ပြောင်းပြီးမှပြောင်းလိုက်တဲ့ binary code ကိုဒီဘက်က ethernet link မှာတင်ပြီးတော့မှဒီဘက်ကိုပို့လို့ရမှာအဲ့လို ethernet link မှာတင်လိုက်လို့ကြာသွားတဲ့အချိန်လေးကိုဘာလို့ခေါ်လဲဆိုရင် serialization delay လို့ခေါ်တယ် okay ဒါဆိုရင်ကိုလိုကိုဆိုလိုချင်တဲ့သဘောတရားကဘာလဲဆိုလို့ရှိရင်သူက binary code ဖြစ်ပြောင်း
ပြောင်းပြီးွားရင်အဲ့ဒီ internet လေးပေါ်တင်အဲ့ဒီနှစ်ခုရဲ့ကြာချိန်ကဘာလဲဆိုလို့ရှိရင် serialization delay အဲ့ဒီ delay ကလည်းပဲတစ်ခုနဲ့တစ်ခုနဲ့တူနေမှာမတူနိုင်ဘူးဘယ်စမှတူနိုင်လဲသိလားဆိုကြမှာဆိုကိုယ့်ရဲ့ဆက်ကဒါ CPU အမြင့်ဘလောက်သုံးထားတယ်ဘာကြီးပေါ်မှာမူမတည်လားတည်ရပါဘောအဲ့ဒီတိုင်းပဲဒီ router စီကိုရောက်သွားတဲ့အခါမှာ router ကနေပြီးသူ့စီကိုပက်ကတ်ဝင်မလောက်လားဝင်လာတာပေါ့အဲ့ဒီဘက်ကိုသူကဖြန့်ကြည့်ဘာ source ကဘာ destination ကဘာ MAC address တွေဘာပြောင်းပြောင်းပြီးမှအဲ့ဒီပက်ကတ်ကိုနောက်ထပ် digital signal တစ်ခုဖြစ်ထပ်မှပြောင်းအောင်လားပြောင်းရတာပေါ့သူကလည်းပဲအဲ့ဒီကုတ်ကို digital signal တစ်ခုဖြစ်ပြောင်းပြောင်းပြီးွားရင်အဲ့ဒီ bit byte ကိုဒီဘက်က interface ဘက်ကိုတင်ဒီဘက်ကိုဘာလဲဆိုရင်အဲ့ဒီလိုတင်လိုက်လို့ရတာသွားတယ်ဘာလဲအချိန်ကိုပေါ့နော်ဘာလို့ခေါ်လဲဆိုဒီ router မှာလည်းသူ့ကို serialization delay လို့ခေါ်တယ်ဘယ် router ကလည်းဘာလုပ်ရမှာလဲ MAC address တွေပဲပြင်ပြောင်းပါလိ destination MAC address တွေပဲပြင်ပြီးွားရင်သူ့ကိုဘာလဲဆိုရင် binary code ဖြစ်ပြောင်းအဲ့လိုပြောင်းလို့ရတဲ့နှစ်ခုအချိန်ကိုဘာလို့ခေါ်လဲဆိုရင် router မှာလည်း serialization delay လို့ခေါ်တယ်ဒါဆိုရင် serialization delay ရဲ့အဓိကဆိုလိုချင်တာဘာလဲဆိုရင်ခုနကလည်းမျိုးကိုပို့လိုက်တဲ့ data ကို digital signal ပြောင်းပြောင်းပြီးွားရင်အဲ့ digital signal ကို link mode ကိုတင်လိုက်တဲ့အချိန်ကြာသွားတဲ့အချိန်လေးအဲ့ဒီအချိန်ကဒါတွက်ကြည့်မယ်ဆိုရင်ဘယ်လောက်မှကြာမှာမဟုတ်ဘူးเนาะဒါ CPU တွေကဒီဘက်ခင်မှာအရင်မြန်တဲ့အကြောင်းကို nano second လောက်တွေပဲကြာသွားမှာ nano ဆိုရင်အာဘလူးမောင်တိုင်းလို့အဆင်မပြေဘူးနော်နန်နိုစက္ကန့်လောက်အတွင်းမှာမှာဒီ process ကပြီးသွားမှာဒါပေမဲ့ဘယ်ချိန်မှာတိတာလာမလဲဆိုရင်လောက်ရတဲ့ process ဒီအရင်များလာတဲ့အခါမှာဘာဖြစ်လဲနန်နိုစက္ကန့်လေးတစ်စက္ကန့်တစ်စက္ကန့်တစ်စက္ကန့်ကွာနေနေနဲ့ဆိုကြပါစို့1 billion ပတ်ကကိုသူက handle လုပ်နေလို့ရှိရင်2စက္ကန့်3စက္ကန့်ကွာသွားလိမ့်မယ်ဒီဖြစ်နေတာပေါ့နော်ဘာကြောင့်လဲဆိုရင်နန်နိုစက္ကန့်တစ်ခုကိုဒါတစ်စက္ကန့် delay ဖြစ်နေရဲဆိုရင်နန်နိုစက္ကန့်ပေါင်း1 billion ဆိုရင်ဒါ1စက္ကန့်လောက်အထိဘာလဲ delay ဖြစ်သွားတာမျိုးတွေဒါ10စက္ကန့်လောက်အထိ delay ဖြစ်သွားတာမျိုးတွေဖြစ်နေတာပေါ့ဒါကြောင့်မို့ပါလဲဆိုရင် serialization delay ကလည်းအရေးကြီး။ဒါဒီပါလဲဆိုရင်ကိုယ့်ဘက်ကနေပြီးတော့ဒီကိုယ့်ရဲ့ပို့ချင်တဲ့ data ကို binary code ဖြစ်ပြောင်းပြောင်းပြီးတော့ဒီ link mode ကိုတင်လိုက်တဲ့အကွာဘာလဲဆိုရင်အချိန်ကိုပေါ့နော်။ဘာလို့ခေါ်လဲ serialization delay လို့ခေါ်။နောက်တစ်ခုဒီပါလဲဆိုရင်ဆို processing delay ။ Okay processing delay ဆိုတာကဘာကိုပြောလဲဆိုရင်ဒီ packet တစ်ခုရောက်လာလို့ရှိရင် input interface ကနေပြီးတော့ output interface ကြီးရောက်သွားဖို့အတွက်ကြာတဲ့ကြာချိန်ကိုဘာလို့ခေါ်လဲဆိုရင် processing delay လို့ခေါ်တာဒီ processing delay ကများသောအားဖြင့်ဘယ်ပုံမှာမူတည်ဖြစ်လာလဲဆိုရင်ဒီ router တွေပုံမှာပေါ့ဆိုကြပါစို့ဒီမှာ router တစ်လုံးရှိရဲ့ဒီမှာ router တစ်လုံးရှိ router တစ်လုံးဒီဘက်မှာဘာလဲဆိုရင်ဒါ interface ပေါ့နော် input interface ဒီဘက်ကနေပြီးတော့ packet တစ်ခုဝင်လာပြီဆိုရင်သူဒီ input interface အဲ့ဒီဝင်လာတဲ့ interface ကနေပြီးတော့ဒီ interface ကိုထွက်ကမယ်ဆိုမျိုးသိသွားတဲ့အချိန်မှာပို့လို့လိုက်သွားโอเคไอ้ไอ้ตัวมาผิดตัวได้จาจังโกบาลุขอเลยส่วน processing delay ลุขอเลยอาจารย์เอาหลุจาได้รู้มั้ยยีดี router อันนี้เนี่ยဒီဘက်က interface ဘက်အချမ်းကနေပြီးတော့ဒါ packet တစ်ခုဝင်လာတဲ့အခါမှာသူအဲ့ဒီ packet ကိုဖြွင့်ကြည့်ရအောင်လားဖြွင့်ကြည့်ပြီးတော့မှ destination IP ကဘာသူ routing table ထဲမှာရှာတယ်โอเคရှာလို့တွေ့သွားပြီးခေါ်တော့မှဒီဘက်အတွက်ဘာလို့လဲ layer 2 MAC address တွေပဲပြန်ပြောင်းသွားတယ်โอเคအဲ့လို process တွေကိုလုပ်ပြီးတော့မှဘာဖြစ်လာလဲဒီဘက်က link ကိုပို့လို့ပေးလိုက်တာအဲ့လိုပို့လို့ပေးရဖြစ်တော့ကြောင့်ဒီချမ်းမှာဗါလဲจาจังဆိုတာရှိတယ်အဲ့အဲ့ဒီကြာချိန်ကိုဘာလို့ခေါ်လဲဆိုရင် processing delay လို့ခေါ်တယ်။အဲ့ processing delay ကဘယ်ပုံမှာမူတည်ပြီးတော့ဖြစ်တာလဲဆိုရင်ဒီ router ရဲ့ CPU တို့ RAM တို့ CF တို့ပုံမှာမူတည်ပြီးတော့ဖြစ်တာ။ဒီ router ကြီးပိုင်းဆိုရင် CPU speed နှေးနေမှာဆိုရင်ဘာဖြစ်လဲ။ဒီမှာ process လုပ်ရတာဒီသူ့ရဲ့ဘာ routing table ထဲမှာရှာလာနေပါသေးသည်။ဒါပို့ပြီးတော့မှနှေးတော့မှာပေါ့နော်။ဒါကြောင့်မလို့ဘာလဲဆိုရင်ဒီ processing delay ရတယ်အရေးကြီး။ဒီခုနကလည်းမျိုးဒီဥစ္စာဒီ packet တစ်ခုဝင်လာတဲ့အချိန်မှာမသိတာပြီးမဲ့ဒီ router အနေနဲ့ဒါဘာလဲဆိုရင်တိုင်းနဲ့ချီရဲ့ packet တွေကို handle လုပ်နေရတဲ့အခါမျိုးမှာဘာဖြစ်လာလဲ။ဒီ processing delay ပြတဲ့ဖြစ်ဖြစ်နဲ့များလာမျိုးတွေ delay ကြတာမျိုးတွေဖြစ်လာနိုင်တယ်ခုနကလိုမျိုး packet တွေကဆိုကြပါလို့ဒီဘက်မှာ packet 10ခုလောက် handle လုပ်တော့မသိတာပြီမဲ့အခုတည်းကတော့ handle လုပ်ရတဲ့အချိန်မှာဒါ1 second လောက် delay ဖြစ်သွားပြီဆိုရင်ဘာဖြစ်လဲဒါဒီ processing delay ရှိနေပြီဘယ်တိုင်းမှာ processing delay ဒီဘောက်ထတာလေဒီဘက်ကအဝင် interface ကနေပြီးတော့ attract interface ထိကြားထဲမှာလုံးဆောင်လိုက်ရတဲ့ process တွေရှိရဲ့အဲ့ဒီ process တွေကြာချိန်ကိုဘာလို့ခေါ်လဲ processing delay လို့ခေါ်တယ်ဟုတ် delay တခုဒီဘက်ဆိုရင်Turing delay Turing delay ကဘာကိုပြောတာလဲဆိုရင်သူဒီစောင့်ဆိုင်ရတဲ့အချိန်ကိုပြောတာဒါ Turing ဆိုတာကစောင့်ဆိုင်ရတာပေါ့နော်ဒီ router တစ်လုံးနေနဲ့ဒီမှာပါလဲဆိုရင် packet တွေဝင်လာအဲ့လို packet တွေဝင်လာတဲ့အခါမှာသူဒီ packet တစ်ခုတည်းဝင်လာမှာမဟုတ်ဘူးနော်တကယ် real network မှာဆိုရင် packet တွေထောင်နဲ့တောင်းနဲ့သိန်းနဲ့ချီပြီးတော့ဝင်လာမှာအဲ့လိုဝင်လာတဲ့အခါမှာသူဒီတစ်ခုကိုဒါပါလဲဆိုရင်ရှာလိုက်ဖြွေလိုက်ဟဲ့ဒီဘက်ပို့လို့လိုက်ဒီတစ်ခုကိုကြီးရှာလိုက်ဖြွေလိုက်ပို့လို့လိုက်အဲ့ဒီပါလဲဆိုရင်တကယ် nano second အတွင်းမှာဖြစ်နေတဲ့ case မျိုးတွေနော်အဲ့လိုဖြစ်နေတဲ့ကမှာဒီဘက်က packet ကြီးရှာလိုက်ဖွေလိုက်လုပ်နေပြီးတော့တခြား packet တွေရယ်ဆောက်ဆိုင်နေရတယ်အဲ့လိုဆောက်ဆိုင်နေတဲ့အတောအတွင်းမှာဘလောက်ကြာကြာအထိဆောက်ဆိုင်နေရတယ်ဆိုတာကိုတွက်ချက်ပေးရပါလို့ခေါ်တယ် tuning delay လို့ခေါ်တယ်ဒီ tuning delay ကလည်းခုနကမျိုး packet 10ခုရှိတဲ့ကမှာ tuning delay ကဘလောက်မှကြာမှာမဟုတ်ဘူးရှိအောင်ရှိမှာမဟုတ်ဘူးဒါပေမဲ့ packet အခု1000 1000လောက်ပြည့်တဲ့ကမှာဘာဖြစ်လာပြီလဲ tuning delay တွေတပိပိနဲ့များလာတယ်ကျမတို့ဒီပက္ကတ်ရှေ့ဆုံးမှာရှိရတဲ့ခုကတော့မြန်မြန်ပြီးသွားပြီမဟုတ်လားနောက်ဆုံးမှာဒါအခု1000မြောက်မှာရှိနေပက္ကတ်ကဗာလေအရှိကဒါ9999ပဲအဲ့ဒီပက္ကတ်တွေဒါ processing လုပ်ပြီးရောမှာသူကဘာလုပ်ရမှာလဲသူ processing လုပ်တဲ့အလဲကိုရောမှာဖြစ်တော့တဲ့ကြောင့်သူဒီပါတယ် Turing delay ဒီအရန်ကျသွားလိမ့်မယ်
ရောင်းလို့ကျုပ်ရင်းတလေးဆိုတာပါပြောတာလေသူဒီဒီပက်ကတ်တစ်ခုကို execute တာပေါ့နော်လုပ်ဖို့အတွက်ကြာတယ်ကြာချင်ခုနကလိုမျိုးဒီပက်ကတ်တစ်ခုကိုဒါဖွင့်ကြည့်မယ်ပဲ destination အမျိုးသွားမယ်သူရ routing တွေပဲနေမှာရှိလားဒီဘက်က MAC address နဲ့ဘာလို့မှလဲ destination MAC address ကိုထည့်မယ်စသဖြင့်အဲ့လိုမျိုးပက်ကတ်တစ်ခုချင်းစီကိုလောက်ရတယ်အဲ့လိုလောက်ရတဲ့ data ပို့ပြီးတော့လဲကြာတယ်ကျုပ်ရင်းတလေးဒီဒီဘက်ကဟိုးတော်ဆုံးမှာရှိရပက်ကတ်တွေအနေနဲ့စောင့်ဆောင်ရတဲ့အချိန်ပေါ့နော်ဝေတာကိုဘာလို့ခေါ်လဲဆိုရင် queuing delay လို့ခေါ်တယ်ဒါဆိုရင်ねdelay တွေအများကြီးရှိတဲ့အခါမှာတဲ့အဲ့ဒီ delay တွေအားလုံးကိုဘာပေါင်းလိုက်ရလဲဆိုရင်ပေါင်းလိုက်ရင်ဘာရလဲဆိုရင် total delay ဖြစ်တယ်ဒီ propagation delay ရော serialization delay ရော processing delay ကျုပ်ရင်တိုင်းဒီ delay လေးခုလုံးကိုပေါင်းလိုက်လို့ရှိရင်ဒါအခုလူတွေပြောနေရတဲ့ delay ဆိုတာကဒါဘာကိုပြောထားလဲဆိုရင်ဒီ delay လေးခုလုံးကိုပေါင်းထားတဲ့နောက်ဆုံးရလက်ကိုဆိုလို့ဒါလူတွေကြားထဲမှာဒါ network engineer ကြားထဲမှာ delay ဘယ်လောက်ရှိရလို့ delay ဘယ်လောက်ရှိရလို့စသဖြင့်အဲ့လိုပြောလိုက်တဲ့ delay ဆိုတာဗာလေဒီ pro ဒါ propagation delay ရဲ့ serialization delay ရဲ့ processing delay ရဲ့ queuing delay ရဲ့ဒီလေးခုကိုပေါင်းထားတဲ့ရလက်ကိုဆိုလို့လား Okay ဒါဗာလေဆိုရင်ဒါကိုနားလည်ရအောင်ဒါဆိုရင်ဒီလိုမျိုး delays မှာဒီလိုမျိုး round trip day 1 one way delay တွေရှိရဆိုတော့သိရမယ်ပြီးွားရင်ဒီ delay ကိုအမျိုးအစားလေးခုခွဲထားရဆိုတော့လည်းသိရမယ်ဒီနောက်တစ်ခုဒီဗာလေဆိုရင် jitter jitter ဆိုတော့ဘာလို့ပြောလဲဆိုရင် variation of delay delay ပြောင်းလဲနိုင်တဲ့ပမာဏကိုဘာလို့ခေါ်လဲဆိုရင် jitter လို့ခေါ်တယ်ဒါဆိုရင်ကြည့်အောင်ဒီမှာတော့ router လုံးရှိတယ်ဒီမှာတော့ router လုံးရှိတယ်ဒီ router ကနေပြီးတော့ဒီ router ကိုပထမအချိန်ပက်ကတ်ပေးပို့တော့က delay တိဘယ်လောက်ကြာလဲလို့မေးရင် 20 second ကြာ Okay ပထမအချိန်ပေးပို့တော့ delay တိဘယ်လောက်ကြာလဲ 20 second ကြာ Okay နောက်ပြီးမှရင်ဒုတိယအချိန်အနေနဲ့ဒီဘက်က router ကနေဒီဘက်က router ကိုပေးပို့တဲ့အခါမှာ delay တိဘယ်လောက်ကြာလဲဆိုရင်50 second ကြာ50 second ပေါ့။ဒါဆိုရင်ပထမအချိန်ပို့တော့20ဒုတိယအချိန်ပို့တော့50ဒါဆိုရင်အဲ့ဒီပထမအချိန်ပို့တဲ့50တဲ့ကဒုတိယအချိန်ပို့တဲ့20ကိုလုံးလိုက်ပြီဆိုရင်ဘယ်လောက်ရထွက်လဲဆိုရင်30 second ဒါဆိုသူတို့ကြားထဲမှာဘာလဲဆိုရင် delay အပြောင်းလဲဖြစ်နိုင်ကြီးကဘယ်လောက်ရှိလဲ30 second ရှိရနော်ဒါဆိုရင် 30 second ရှိရအဲ့ဒီ30 second ကိုဘာလို့ခေါ်လဲလို့မေး jitter လို့ခေါ်တယ်အဲဒါမှမဟုတ်ပြောထားတာပါလေ variation of delay delay ရပါတယ်ပြောင်းလိုက်နိုင်တဲ့ပမာဏဒီမှာဆိုရင်ပထမအချိန်ပို့တော့20ဒုတိယအချိန်ပို့တော့ဘယ်လောက်လဲ50ဒါဆိုရင်သူတို့ကြားထဲမှာပြောင်းလိုက်နိုင်တဲ့ပမာဏကဘယ်လောက်လဲ30အဲ့ဒီ30ကိုဘာလို့ခေါ်လဲဆိုရင် jitter လို့ခေါ်ဒီမှာပြောထားတာရှိရဲ့ပထမဦးဆုံးအချိန်နဲ့ပက်ကတ်ကိုပေါ့နော်ဒါဆိုကနေပြီး destination ကိုပို့လိုက်တယ်အဲ့ဒီအချိန်ဒီဘယ်လောက်ကြာလဲ50 millisecond ကြာပြီးွားရင်ဒုတိယပက်ကတ်ကိုထပ်ပို့တယ်ဘယ်လောက်ကြာလဲ80 millisecond ကြာဒါဆိုရင်အဲ့ဒီဒါ80လေးကနေပြီး50ကိုလုံးလိုက်ပြီဆိုရင်ဘယ်လောက်ရလဲ20 millisecond ဒီပါလဲဆိုရင်ဒီကြားထဲမှာအပြောင်းလဲရှိနိုင်တယ်ဒါ delay ပမာဏအဲ့20 millisecond ကိုဘာလို့ခေါ်လဲဆိုရင် jitter လို့ခေါ်တယ်ဘယ်လာဒီပါလဲ jitter ပေါ့ဒါတခါတည်းပါလဲဘယ်လိုရှိလဲဆိုလို့ရှိရင်ねပထမပက်ကတ်ကိုပို့တော့မှလည်းဘယ်လောက်လဲ50 millisecond ပဲဒုတိယပက်ကတ်ကိုပို့တဲ့ခါမှလည်းဘာလဲဒီ delay ဒီ50 millisecond ပဲဒါဆိုရင်အဲ့လို50 millisecond ပထမချိန်ပို့တဲ့ခါမှဒုတိယချိန်ပို့တဲ့ခါမှ50 millisecond ဖြစ်နေဒါ50ရဲ့ကိုဒါ50လုံးဘယ်လောက်ရလဲ0ပဲရပါဒါဆိုရင် 0 ကဘာလို့ဆိုလို့လဲဆိုရင်ဒီ router နဲ့ဒီ router ကြားထဲမှာ jitter မရှိဘူးဆိုအောင်ဆိုလို့လားဒီ delay တွေတော့လည်းကြားထဲမှာ jitter မရှိသောဆိုလို့ဒါပေမဲ့နောက်တစ်ခုသိရမှာကဘာလဲဆိုရင်ဘာကြောင့် delay တွေကမတူမဲနဲ့ပြောင်းလဲနေရဒါမတူနိုင်အောင်လေဒီ packet ကိုပို့တဲ့အချိန်မှတော့သူဒီ packet အခုပေါင်း1000ကိုဟန်နဲ့လုံးနေရလို့20 second ပဲကြာဒါပေမဲ့ဒုတိယ packet ကိုပို့တဲ့အချိန်မှာဒီ router တွေကိုနောက်ထပ် packet အခု1000ဝင်လာတယ်လို့ကြောင့်မလို့ packet 2000ဖြစ်သွားတယ်လို့ကြောင့်မလို့ဘယ်လောက်ကြာသွားလဲ delay ဒီ50 second ကြာသွားတာဒါကြောင့်မလို့ဒီ20 second နဲ့50 second ဒီဒါမတူညီနိုင်အောင် delay ဒီပထမ packet ကိုပို့တော့ငါ20 second ဖြစ်ချင်ဖြစ်မယ်ဒုတိယအချိန်ပို့ရင်50 second ဖြစ်ဖြစ်မှာပဲဒီ router နဲ့အကွာအဝေးကဒီလောက်ပဲရှိပေမဲ့ဒီ router ဒီဘယ်လောက် packet ကိုဟန်နဲ့လုံးနေရတဲ့ပုံမှာမူတည်ပြီးတော့သူ့ရဲ့ delay ပမာဏကကြာသွားမှာပဲအဲ့တော့ delay ပမာဏကြာသွားတဲ့ကြောင့်ပထမချိန်ပို့လုံးကတော့20ဒုတိယချိန်ပို့တဲ့အခါမှာ50ဒါကြောင့်မလို့သူတို့ကြားထဲမှာ variation ပြောင်းလဲနိုင်ချိန်ပမာဏဒီဘယ်လောက်လဲ50တွေက20ကိုနှုန်းတော့30ဖြစ်တဲ့ကြောင့်အဲ့ဒီ30ကိုဘာလို့ခေါ်လဲ jitter လို့ခေါ်တယ် Okay တခါတလေမှာဘာလို့ဆိုရင်ဒီ router ကအရင် performance မြင်တဲ့အတွက်ကြောင့်မလို့ delay ပမာဏကဘာလို့ဆိုရင်မကြောက်ဘူးသူဒီဘယ်လောက်ပက်ကတ်ပဲလာလာဟန်နေလုံးနေဟန်နေလုံးနေနေပေါ့နော်ဒါကြောင့်မလို့ပထမချိန်ပို့တဲ့အခါမှာလဲ50ဒုတိယချိန်ပို့တဲ့အခါမှာလဲ50ဒါဆို50တွေက50တော့0ပဲရလာဖြစ်တဲ့ကြောင့်မလို့ဒီမှာဒီဘာလို့ဆိုရင်ပြောင်းလဲနိုင်တဲ့ variation delay ပမာဏမရှိတဲ့အတွက်ကြောင့်မလို့ jitter ဒီဘာလို့ဆိုရင် 0 ပြီးမှဆိုလိုတဲ့အတိတ်ကဘာလို့ဆိုရင်ဒီ router နှလုံးကြားထဲမှာ jitter လုံးဝမရှိဒီအပေါ်မှာပြောထားလာရှိတဲ့ data ပေါ့နော်ဒီမှာဆိုရင်30 millisecond နေရမယ်ဆိုတော့ဘာကိုပြောခဲ့ရလဲဒီဒီ router နှလုံးကြားထဲမှာပို့နေတဲ့ VRM ဒါ packet တွေဒီ30 millisecond jitter ပဲရှိရတယ် Okay ဒီ30 millisecond ကြော်ဝိုင်းရင်ဘာဖြစ်လဲမကောင်းတော့ဆိုချင်းတဲ့ဘက်ကပထမ packet ကိုပို့တော့ဘယ်လောက်လဲ20ဒုတိယ packet ကိုပို့တော့100
Okay, that's it. นั่นแสดงเนี่ยเดียวนะบลาเลชเซมิลลิเซคันด์เนาะだからไอ้อะไรประมาณนาทีจิตาชิเนี่ยพี่เซบาဖြစ်လဲပထမပတ်ကကိုပြောပြီးတော့ဟယ်လိုဆိုတဲ့ပတ်ကကပြီးသွားပြီနေကောင်းလားဆိုတာကပါလေနောက်တစ်ဆက်ကနှစ်ဆက်ကနေလောက်မှာရောက်လာတာမျိုးတွေဖြစ်တယ်ကိုဘက်ကတော့ဒါဟယ်လိုမင်းနေကောင်းလားလို့ဇာတ်တိုင်းမေးလိုက်ပြီမဲ့ဟယ်လိုပဲကြားပြီးရောဂျာထဲမှာအများကြီးပြတ်သွားတယ်နေကောင်းလားကတော့ငါဆက်ကတော့ဒီမှာကြား
50လူရနဲ့50ဆိုရင်ချက်တာမရှိဘူးဒါဆိုရင်ချက်တာမရှိအကောင်းနေပေါ့ကိုပြောတာကိုအားလုံး simultaneously ဥပကအကုန်စတဲ့ကြားနေရနောက်တစ်ခုဒီ packet loss packet loss ဒီဘာကိုဆိုလိုလာလဲဆိုရှင်ဒါကြားထဲမှာ loss ပြောရတဲ့ packet တွေခုနကလိုမျိုးဘာဆိုတခါတည်းမှာ bandwidth တွေကိုစုပြုံပြီးတိုးရတဲ့အခါမျိုးတွေရှိရနော်အဲ့လိုခုနကလိုမျိုး bandwidth တွေကိုစုပြုံပြီးတိုးတဲ့အခါမှာတချို့ packet တွေက draw လောက်ချခြင်းခံလိုက်ရရရှိရအဲ့လိုအခါမျိုးမှာသူဘာလို့ခေါ်လဲဆိုရှင် packet loss လို့ခေါ်တယ်ဆိုရင်အဲ့ဒီ packet loss တွေကဘာကြောင့်ဖြစ်နေလဲဆိုရင် traffic ကိုချန်ရှင်းခုနကလိုမျိုးဒီပေါ်ကနေပြီးတော့ bandwidth ကရတာမှတရာတရာရပြီမှဒီမှာတုံးနေတဲ့လူတွေကဘာလို့ဆို150 megabit per second လောက်ရှိတဲ့ကြောင့်လို့ဒီပေါ်ကနေစုပြုံပြီးတော့တိုးနေတယ်အဲ့ဒီကမှတချို့ packet တွေက draw လောက်ချခံလိုက်ရတယ် okay main ကတော့ဘာဖြစ်နေတာလမ်းကရှိရမှာဗျာဒီလိုလိုမျိုးလဲဆိုရင်3လမ်းသွားဟိုမှာကားကဘာဆို6စင်းတစ်ပိုင်းနဲ့သွားနေဘာဖြစ်မှာလဲပုတ်တိုက်မိရဲ့ကားရဲ့ပုတ်မိတိုက်မိရဲ့ကားရဲ့တိုက်မိဒါအဲ့လိုမျိုးလိုဖြစ်မယ်ဒါပုံမိရကားတွေပုံမိကိုစသဖြင့်အဲ့လိုမျိုးဒဏ်ရာတွေရသွားသလိုမျိုးပဲဒီ network traffic ပုံမှာလည်းရှိတာဟိုမှာဒါရလာမှာ100ပေါ့နော် capacity ရရှိရဟို150လောက်လာပြီးတော့တွန်းနေလို့ရှိရင်ဒါပြုတ်ကျတဲ့ packet တွေကပြုတ်ကျ drop ဖြစ်တဲ့ဥစ္စာတွေကဖြစ် disconnect ဖြစ်တဲ့ဥစ္စာတွေကဖြစ်စသဖြင့်အဲ့လိုမျိုး packet loss တွေဖြစ်သွားနိုင်တယ်ကျွန်တော် traffic ကိုညှင်းချင်းကြောင့်လည်း packet loss ဖြစ်နိုင်နောက်ပြီးတော့ ASN ASN ကြောင့်လည်း packet loss မဖြစ်နိုင်လားဖြစ်နိုင်တာမဟုတ် ASN rules တွေပါရေးတိုင်းဒဏ်နိုင်နေပါရေးဆိုရင်တို့ဒီ packet ကို disconnect လုပ်ချရတာ drop လုပ်ချရတာအများကြီးဖြစ်နိုင်နောက်ပြီးတော့တခြားသောအကြောင်းအရာကြောင့်လည်းပါလဲဆိုရင် packet loss တွေဖြစ်သွားနိုင်တယ် okay ဒါဆိုရင်အဲ့ packet loss ဖြစ်တာကိုတဲ့ဘာနဲ့ဖော်ပြလဲဆိုရင်တို့ကဒီ percentage နဲ့ဖော်ပြတယ်ဒါပင်းမှုရင်သိမှာပေါ့နော်ဒီမှာပင်းလိုက်ရင် packet loss တွေကို percentage နဲ့ဖော်ပြတယ်โอเคဒီမှာကြည့်လိုက်ဒီမှာဆိုရင် loss တွေကိုဘာနဲ့ဖော်ပြလဲ percentage နဲ့ဖော်ပြရတယ်ဒီမှာအာ delay တွေဘာလဲဆိုသူကဘာလဲဆို millisecond တွေဘာလဲနဲ့ဖော်ပြရပါเนาะဟိုဒီမှာဆိုရင်ဒါကိုဘာလို့ခေါ်လဲဆိုရင်အာโอเคဒီမှာဆိုရင်တို့ရဲ့ maximum နဲ့ minimum နဲ့စသဖြင့် delay ကြတဲ့အချိန်တွေကိုသူပြောထားပါเนาะโอเคဒါကြောင့်မလို့ဘာသိရမလဲဒီမှာ loss ဆိုရင် percentage နဲ့ဖော်ပြရဆိုတာသိရမယ်โอเคဒီဘက်ကdelay ပါရင်ဆိုတော့ millisecond လို့ second လို့ ਨੇ ဖော်ပြကြတယ် jitter ဆိုရင်လည်း millisecond လို့ second လို့ ਨੇ ဖော်ပြကြတယ် okay ဒါဆိုရင်ဒီမှာလေးလာခဲ့တာကဘာလဲဆိုလို့ရှိရင်ဒီ QoS နဲ့ပတ်သက်ပြီးတော့အဓိကဖြစ်တဲ့ဘာလဲသတိထားရမယ် main factor အကြောင်းလေးပေါ့ဒီ QoS တစ်ခု configuration လုပ်တဲ့အခါမှာဒီ call လုပ်တဲ့ traffic ဒီဘာလဲဒီအချက်လက်တွေမှာမူတည်ပြီးတော့မှကောင်းလားမကောင်းလားဆော့ဖြစ်နေတယ်အဓိကအဘာလဲဆိုရင် bandwidth တွေ delay တွေ jitter တွေ packet loss တွေ bandwidth ဒီများတယ်ကောင်းတယ်ပဲနည်းရင်ကောင်းလားမကောင်းဒါဆိုရင် bandwidth ကဘာလို့ဆိုရလဲလို့မေးlinear capacity မြန်လုံးကိုဆိုလို့နောက်တစ်ခုဒီပါ delay delay ကလည်းပါလေများရင်မကောင်းဘူးနည်းလေကောင်းလေပဲ delay မှာဘာကိုပြောလဲ delay ဒီကြာနေကြာချိန်မို့ဒီဘက်က packet တစ်ခုကနေဒီဘက်ကိုရောက်ဖို့အတွက်ကြာနေကြာချိန်ကိုပြောတာဖြစ်တယ် delay မှာ one way delay နဲ့ round trip delay ရှိတယ် one way ဒီတစ်ဖက်တည်းကိုတွေ့ရင် one way နှစ်ဖက်လုံးအတော့အပြန်တွေ့ရင်ပါလေသူဒီ round trip ပြမအီး delay ကိုအမျိုးအစားခွဲနိုင်ရင်ဒါအမျိုးအစားအများကြီး propagation delay serialization processing queuing propagation ကဘာကိုပြောတာလဲသူဒီ network ကနှစ်ခုကြာထဲမှာရှိရယ် delay ကြာချိန်ကိုပြောတာ serialization ဒီပါလေ binary code ပြောင်းပြီးတော့မှအဲ့ binary code ကိုဒါကိုယ့်ရဲ့သွားတဲ့ link ပေါ်မှာဖြစ်ဖြစ် ethernet ဆိုရယ် ethernet wire ဆိုရယ်ဒါ wireless ဆိုရယ် wireless ပေါ့နော်အဲ့လို link ပေါ်ကိုတင်နေတဲ့ကြာချိန်ဒီပါလေ serialization processing delay ကပါလေဒီအဝင် interface ကနေပြီးတော့အထွက် interface ဒီကြာချိန်မှာလောက်ရတဲ့ process တွေရဲ့ကြာချိန်ဒီ processing delay ကျူးရင် delay ကပါလေခုနကလိုမျိုး router အနေနဲ့ packet တွေ1000-1000GB handle လုပ်နေရတဲ့အချိန်မှာအဲ့ packet တစ်ခုဒီ handle လုပ်ခံရဖို့အတွက်ဘယ်လောက်အချိန်ဒီစောက်ရတယ်အဲ့စောက်ရတဲ့အချိန်ကိုဘာလို့ခေါ်လဲကျူးရင် delay လို့ခေါ်နောက်တစ်ခုဒီ jitter ဒီပါလေဒီ packet တွေရဲ့အဲ delay ဖြစ်နိုင်ခြင်းရှိရယ် variation ကိုပြောတာဖြစ်နေပထမအချိန်ပုံလုံးက30ဒုတိယအချိန်ပုံလုံးက50ဆိုရင်နှုတ်လိုက်ဘယ်လောက်လဲ20ချက်တာဒီဘယ်လောက်လဲ20ရှိရယ်တကယ်လို့အဲ့ဒီမှာမဟုတ်ねပထမပုံလုံးက50ဒုတိယပုံလုံးက50ပထမပုံလုံးက10ဒုတိယပုံလုံးက10ဆိုရင်ချက်တာ value ဒီဘယ်လောက်ပဲဖြစ်နေပါလဲ0ပဲဖြစ်နေမှာအဲ့ဒီဘာလို့ဆိုရလဲဆိုရင်ဒီ router နှလုံးကြိုင်မှာချက်တာမရှိဘူးဆိုတော့ဆိုလိုတယ်နောက်ခုဒီပိုင်းဆိုရင် packet loss packet loss ဒီဘာကြောင့်ဖြစ်နေလဲခုနကမျိုး traffic ကိုကျန်ရှင်နေပေးထားတဲ့ bandwidth ကတရားဒါပေမဲ့ bandwidth တွေက user တွေရဲ့ bandwidth တွေကအရင်များနေပြီးတော့150လောက်ဖြစ်နေပြီဆိုရင်အဲ့ဒီပုံမှာပြုံလို့လို့ရှိရင်တချို့ packet တွေက drop လုပ်တတ်တာမျိုးတွေဖြစ်နိုင်တယ်။အားဒီပိုင်းဆိုရင် packet loss ပေါ့။အဲ့ packet loss ကိုဘာနဲ့ဖော်ပြလိမ့်ရှိလဲဆိုရင် percentage နဲ့ဖော်ပြလိမ့်ရှိရ packet loss ကလည်းပဲနည်းလေကောင်းနေပဲ packet loss တွေအရင်များလာရင်မကောင်းတော့ဘူး video ကြည့်ရပါလိမ့်ဆိုလို့ရှိရင်ဒါအရင်ကမှမှုံဝဝရဖြစ်နိုင်တယ်ပေါ့နော်။ဒါဒီဘယ်လိုဒါသိတာလေပေါ့နော်။ကိုနှစ်ယောက်ကြည့်နေတဲ့ video တွေမှာအရင်မှုံဝနေပြီဆိုရင်အဲ့ packet loss တွေအရင်များနေလို့
ပုံမှန်အပြည့်ဖြစ်တာပေါ့နော်ဒီမှာဆိုပြောထားတာ YouTube ကနေပြီးတော့ဒါ video ပဲကြည့်မယ်ဆိုရင် packet log က 1% လောက်ပဲဖြစ်တာကောင်းတယ် 1% တက်ကျော်ပြီးဖြစ်နေမကောင်းတော့ Okay ဒါဆိုရင်ဒီ video မှာဒါတွေကိုပြပခဲ့ရဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက် video ရောက်လို့ရှိရင်တော့ JOS နဲ့ပတ်သက်ပြီးတော့မှ apply လုပ်လို့ရတဲ့ပုံစံတွေကိုထပ်ပြီးဆီမပေးတော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်